จายสิ่งต่างๆนี่เลวจริงเลยแม่มาลูกน้อยด้วยช่วยตรงนี้เลวสุดจริงเลยคิดเนี่ยนี่ไหวกูนี่เลวจริงเลยอะเป็นเนี่ยมาจะเนี่ยอะไรมาสุยอ๋อเอาตมารีมาสุยก็คงยากเลยมีลิ้นช่วยได้รู้สุดยอดหนูดูดีตัวอะไรยากမြန်မာနိုင်ငံဟာစီးပွားရေးတကားတွေဆွဲခွင်လိုက်တာနဲ့နိုင်ငံတကာခီးသွွားလုပ်ငန်းကြီးမြင့်တက်လာမဲ့အခွင့်အလမ်းကြီးကိုထိုင်းနိုင်ငံကတည်ထားမိခဲ့ပါတယ်။ကမ္ဘာလှည့်ခီးသွွားတွေအတွက်ဟိုတယ်နဲ့ဝန်ဆောင်မှုအပိုင်းမှာမြန်မာပြည်ဟာလိုအပ်ချက်တွေတိတ်များတာကြောင့်ထိုင်းနိုင်ငံကဝင်ရောက်လာဖို့ဆုံးဖြတ်လိုက်ပါပြီ။ထိုင်းနိုင်ငံအနေနဲ့မြန်မာပြည်မှာဟိုတယ်တွေဆောက်လုပ်ဖို့တွေမကဘဲရီစော့တွေကွန်ဒိုမီနီယံတွေပါဆောက်လုပ်မှာဖြစ်ပြီးထိုင်းနိုင်ငံရဲ့ခီးသွွားလုပ်ငန်းကျွမ်းကျင်မှုနိုးဟောင်းကိုမျှဝေသွားဖို့အဓိကရည်ရွယ်တယ်လို့မြန်မာနိုင်ငံဆိုင်ရာထိုင်းတန်ယုံကဆိုပါတယ် The hotel in Myanmar is not enough to absorb the tourists from abroad. That's why Thailand we think that we could expand the hotel business in Myanmar because since we are aiming to have aASEAN Economic Cooperation. So the tourist sector will be one of the best sector that we try to approach to do the business in Myanmar. မြန်မာအစိုးရကညီစည်းတွေအဆမတန်မြင့်တက်နေတာကိုကင်တွယ်ဖို့လိုပြီးရန်ကုန်မြို့ကိုချဲ့ရမှာဖြစ်တဲ့အကြောင်းထိုင်းစီးပွားရေးလုပ်ငန်းရှင်60ကျော်ကိုခေါ်ယူပြီးမြန်မာပြည်မှာဆွေးနွေးနေတာဖြစ်တယ်လို့ဆိုပါတယ်။ Paraya Hotel မှာ March 19ရက်နေ့ကရန်ကုန်ဟိုရီကာဘစ်စနက်မတ်ချင်းဖဲဆိုင်ရာသတင်းစာရှင်းလင်းပွဲမှာထိုင်းမြန်မာနှစ်ဖက်ကဟိုတယ်နဲ့စားသောက်ဆိုင်လုပ်ငန်းရှင်တွေတက်ရောက်ခဲ့ပါတယ်။ဟိုတယ်ခီးသွွားလုပ်ငန်းနဲ့စားသောက်ဆိုင်ဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးမတ်လ22ရက်နေ့မှာထိုင်းနိုင်ငံကကုမ္ပဏီ20ကျော်ကတက်ရောက်ဆွေးနွေးမှာဖြစ်တယ်လို့ APT ခီးသွွားကုမ္ပဏီကဆိုပါတယ်။ဟိုတယ်နဲ့ပတ်သက်ပြီးမှ accessory တွေပေါ့။ Now the hotel နဲ့ restaurant နဲ့ပတ်သက်ပြီးမှ resort နဲ့ပတ်သက်ပြီးမှကောပီစီတွေတောင်းတာ accessory တွေအဲ့ဒီနေရာမှာလာတော့အဲ့ဒီ equipment ပတ်သက်ပြီးမှမြန်မာ company နဲ့ direct မြန်မာ hotel management team now hotel ရဲ့ပိုင်ရှင် now resort ဒီမြန်မာနိုင်ငံမှာရှိတဲ့ hotel အသစ်ရောအဟောင်းရောပဲ hotel မဆိုကျွန်တော်တို့ Thai product အဲ့ဒီမြန်မာနိုင်ငံထဲမှာဒီ hotel accessory မှာလာပြတယ်နောက်ပြီးတော့ direct ကို open order လောက်လို့ရတယ်ဟုတ်ကဲ့ထိုင်းမြန်မာနှစ်နိုင်ငံလုပ်ငန်းရှင်တွေရဲ့စီးပွားရေးတွဲဆုံပွဲနဲ့အတူမြန်မာဟိုတယ်လုပ်ငန်းရင်းနှီးမြှုပ်နှံမှုရဲ့အခွင့်အလမ်းကောင်းတွေဆိုတဲ့ခေါင်းစဉ်နဲ့လည်းဆွေးနွေးပွဲကျင်းပသွားဖို့ရှိတယ်လို့ဆိုပါတယ်